စတွေ့ခင်တော့စတွေ့ရဲ့ကက်စင်အော်ဒီပန်နီယာအတွက်ကန်လန်းလာပြီးတော့နောက်တယောက်ကသူဆိုပြီးဟိုသူဆိုပြီးပြောတဲ့အချိန်မှာတော့ဝါရီယာတော်ဖြစ်တယ်စင်ပြေပါမလားပေါ့နော်ဒါကိုယ့်ရဲ့ပထမဆုံး first experience အလုံးမှာကိုလုံးဝမမြင်သေးဘူးတည်းရဲ့လူနဲ့တွဲပြီးလောက်အောင်မှာပေါ့နော်အဲဒါပေမဲ့ပထမဆုံးတွဲနေမှာလည်းအဆင်ပြေပါတယ်ဟဲ့ငါ့ကိုလည်းနေသိချင်တာရှိရင်ပဲအမအရင်ပုံမလေးလေးနေတတ်တယ်အအမြဲစိတ်ထဲမှာရှိအောင်စိတ်ဆိုးလဲဟောထားထားအောင်လိုက်ပြောလိုက်ပြီးပြီးသွားပြီနောက်နေ့တတိမရတဲ့လူအဲသူတို့ရာလဲကိုယ်တိုက်ကိုကောင်းကောင်းနားလဲသူတိုက်ကိုလည်းကိုယ်ကောင်းကောင်းနားလဲအမှန်တမ်းပြောရင်เนี่ยมาดูตู้ใส่เต็มมาคู่เดียวตูบ้าไม่เปียวไปถั่วตัวเนี่ยบรรมไม่ชิวเอ็มอ่ะเลยเอ็มอ่ะซุปูซูเลยใส่คู่เนี่ยเอาดีเนี่ยมาไม่ชินไล่อ่ะไอ้กูไม่ถั่วไว้ลูกမျိုးไอ้อ่ะจังเลยตลอดอสินเบียร์ขึ้นเลยมั้ยดังแม้นาวไปตะพี่ๆไอ้ first experience อะยามาก็တော့ตึกပြီးတော့ดูจะไม่คันษาไม่ได้อูดังแม้3 4ရက်แล้วတွေ့ပြီးไอ้เฉยมาลงอ่ะลูกเนี่ยก็จันทร์เปลี่ยนกวยว่ะငါဟာယောက်ျားလေးငါဟာယောက်ျားလေးဆိုပြောဖြစ်သွားတယ်။ဟုတ်တယ်။ခါလေးလိုမျိုးလေးဟိုဟိုဟာအကင်ဆိုင်နေပိုင်းခြိုင်လေ။မှန်ပဲ။အဲဘလို့ရည်စရာရဲ့မှာဖိုင်ရှိမလဲဆိုတော့ဩဟို तू ကလူချမ်းလုံးဝမဲ့နေရာခြိုင်ကိုအမအဲ့အဲ့အဲ့လို့လို့အဲဘယ်ဟာဘသူကဘယ်လိုဘယ်လိုဘယ်လိုညာအဲ့နင်းဒီကိစ္စလေး तू ကနင်းတောင်ဖြည့်ရှင်းလိုက်ပါလို့မပြောဘူး။ तू ကိုလာပြီးော်လေးသိရမလား။မင်းမြိုက်ပေးလိုက်တယ်အဲ့တော့โอเคโอเคရရနင်းမပြောနဲ့နင်းပြောရင်အဲ့ဒါပြီးမှာမို့နင်းဘာလို့အဲ့လိုယူပြန်မပြောခဲ့ရလဲဘယ်သူပြန်ကိုကတော့ပြောရအဲ့အဲ့လိုအမိန်လေးလိုမျိုးဟိုနူးနူးညံ့ညံ့ညင်းညင်းတတလောရမယ်အဲ့လိုမျိုးကြီးကြတော့ဒါယူပဲသွားလိုက်ငါအဲ့အိုင်းနဲ့ပြောတာငါစိတ်မရှိဘူးဟဲ့အဲ့လိုဆက်ပါဆက်တာဟိုတဲ့မလားနေ့အနေရောက်တာမုန်းနေပါတော့စားပြီးတော့ပတ်စံရှင်းရင်လေပတ်စံရည်တာအစရောဟန်နေရည်လိုက်နင်းပေးလိုက်ဆိုပြီးတော့ကိုကပတ်စံရည်သူ့ကိုထိုးပေးလိုက်တာအဲ့လိုမျိုးအိုအမေးဇင်အဲ့လိုနဲ့ပဲလိုပဲဟိုကိုအော်ပရေရှင်းရအောင်လို့လုပ်ထားတယ်ဒါပေမဲ့ပထမပြဿနာပါရှိလဲဆိုတော့ဟိုအနောက်စင်းဘိုင်းမှာဘာစကားကိုဘယ်လိုစီပြီးတော့ဗောနော်အစမှာအဲမင်္ဂလာပါပြီးရင်ဘာဆက်ပြီးတော့စကားလုံးဆက်သွားမလဲနောက်ပရိုဂရမ်တွေကဘာပြပြီးရင်ဘာလာမှာလဲအဲ့ဒါကိုပြဿနာရှိတဲ့အတွက်ဟိုစာလေးတွေရေးထားတော့ရှိอืมๆဒါပေမဲ့နောက်တော့အလို့ရဟုတ်တယ် तू อ่ะရေးထားတယ်ဒါပေမဲ့နောက်ပိုင်းအဲ့တော့ live stream ကလည်းမနေဘူးလေတော့ရှောက်တော့ရှောက်ဟိုနှစ်ယောက်တူအနောက်ဆိုအဲ့တော့နောက်ဆုံးအလွတ်ပါရောက်ပါတယ်ဟုတ်တယ်ဟုတ်တယ်ရေးစရာမလိုတော့ဘူးပြီးတော့အဲ့မှာဆိုဘယ်လောက်တောင်အချိန်ကြီးစူသွားလဲဆိုရင်အဲ့ရာနေတရင်တို့ထရောက်လာတဲ့ဘာယူအားလုံးပဲမင်္ဂလာပါရှင်အဲ့တကယ်ကြီးလေကိုမှပြန်ချပြီးရည်လဲရတာဆိုတာအားလုံးပဲမင်္ဂလာဒီနေ့အဲပွဲလေးကဘာဖြစ်ပါလဲကျွန်တော်ခါတင်းဆက်ပေးနေအမှဖြစ်ပါရဲ့ရှင်အဲ့ဒါကိုအရှိယူအပြည့်ယူပြီးတော့ပြန်အိတ်သွားရတယ်အမှကျတော့လေသူကနည်းနည်းသူကလောင်ရင်နည်းနည်းပို့ပြီးတော့အဲ့လိုဝုံတိုင်းကျင်းတစ်ခါလေးလုတ်တက်တယ်အဲ့လိုမျိုးဟိုလူတွေပါရေအရင်သိပြူးဆိုင်မနေဘူးသူပြောချင်တာဆိုရင်ပြောချပလိုက်တယ်ဒါသူပွင့်လင်းတာလို့လည်းပြောလို့ရရပေါ့နော်အဲအဲ့တစ်ချက်ကတော့နည်းနည်းဒေါသလေးနည်းနည်းကြီးရတယ်ပြင်သေးချင်တာတခုပဲကျန်တာကတော့အဆင်ပြေပါတယ်မကျန်တာတော့အဆင်ပြေပါတယ်ဆိုပဲဘာလို့ဆိုကိုနေညားပဲလေစာတောက်တာရစာအကုန်လုံးကကိုဝါသနာအတိုင်းပဲအကုန်လုံးကသူ flow လေးလိုက်ပြီးစီးပေးတယ်လို့မျိုးတော့အဆင်ပြေပါတယ်အကုန်လုံးကတော့ပါမှာအမင်းနဲ့တော့ဘာမှပြဿနာမရှိဘူး။ဘာဖြစ်လို့လဲဆိုတော့ကိုကအရင်ယောက်ျားဆန်နေတဲ့ခါကျတော့ဟိုဘယ်လိုပြောမလဲ။ဒါနဲ့သူကနူးနူးညံ့တော့ okay လေ။အရာအလုံးတင်မှာအဝင်ဝင်ကြပဲ။အလုံးလုံးကဘာညာအခုဒီနေ့ဒီချိန်ဒီကိုဘာမှပြဿနာမတက်ဘူး။ပြီးတော့တကူပဲကိုကအမပြောလိုက်ပြီးမေးလွယ်။ဟိုငွေကြေးကိစ္စဟို diamond ဘာညာဟဲ့ငါ့ကိုဘာလုပ်ပေးလိုက်ပါအောင်။သူချက်ချင်းလုပ်ပေးရဲ။ပြီးရင်ပေးဖို့မရဘူးညာ။ပတ်စံပေးဖို့ပါဝင်ရ။နော်ကိုရဲကြိုပြောထားတယ်။ငါ့ကိုတတိပဲငါမိတယ်နည်းနည်းတတိတရတယ်လာတောင်းတောင်းဖို့အားနာတယ်သူမိတော့ तू อ่ะအဲ့လိုအဲ့မှာ तू อ่ะ तू တတိရမလားဆိုပြီးတော့ तू อ่ะအဲ့လိုနေနေတတ်တာမျိုးရှိရဲ့အဲ့အခါကျတတိတရပြန်လာတောင်းလို့အဲ့တနည်းတော့ဖြစ်တော့မကောင်းတော့တယ်ကျွန်တော်အားနာတဲ့အချင်းရှိအရန်လူတကာအရန်အားနာတယ်ကိုယ့်မှာမဟုတ်ဒါတော့မှအဲ့နဲ့တော်တော် तू အားမနာလို့ပြောရမှာအဲ့လို तू ဖြစ်ချင်တာ तू လုံချင်တာကို तू ဘုံမွန်းနေပြောတယ်အဲကိုဟိုနော်မယ်သူ့အကူတယောက်လိုမျိုးသူတော့အကူပဲပေါ့
အဲ့လာသူ့ကြောင့်တော့ဟုတ်ချင်မှာဟုတ်မယ်အမားကြောင့်လည်းဖြစ်နိုင်တယ်ဘာဖြစ်လို့လဲဆိုတော့အမားနဲ့ရင်းနှီးသွားပြီးတော့အဲ့လို community တစ်ခုမှာရင်းနှီးသွားတဲ့လူတိုင်းကအမားဘင်္ဂလိပ်လိုမမြင်တော့ရဲ့ပြတ်ဟုတ်တယ်သူ့ကိုလေဟိုမိတ်ကလေးဒီ female gender အနေထားပေါ့နော် PR ကစားဟိုစကားပြောတာတွေအကုန်လုံးအမှုရာအကုန်လုံးကကိုယ့်စိတ်ထဲမှာopposite sex တခုလို့မတွေးမိတော့အရန်ပြလင်းလုံးနေရပြီးတော့မိတ်ကလေးဖြစ်ပြီးပါလေအဲ့လိုမျိုးမမမမအောင်မလေးတော့ယောက်ျားလေးဖြစ်ပြီးပါလေအဲ့လိုအရန်ပြလင်းလုံးနေ okay အဲ့နောက်ပိုင်းကျတော့အဲ့လိုလုံးဝအဲ့လိုတကယ်ချင်းနေလို့ပဲအဲ့လိုမျိုးပေါ့နော်ပြောရတာလဲဟိုပြောမလားဆိုမနိုင်ဖြစ်လာတော့ဘာမှအဲ့အကြောင်းတွေတွေးတော့မတွေးဘူးအဲ့နောက်တစ်ချက်ကကိုနဲ့လည်းနည်းနည်းဆိုင်မနဲ့တူတယ်။အဲ့ဆိုအမားကျတော့အဲ့လိုဒူတိတ်ပြီးရောလေဟိုအဲ့ easy glee စိတ်သိမ့်မရှိရပါလိမ့်မယ်။အာဒီကိုကြိုက်တဲ့လူဆိုလည်းအစိုးရအဲ့လိုတတ်တ်ခွဲထားပြီးသား no friends on အဲ့ဒါမဲ့အဲ့ရကလည်းတရားမှာတရားမှာမရှိချင်မှရှိရအောင်နော်။အဲ့တော့ no ဟိုအစိုးရကိုကသဘောကျတဲ့လူမျိုးကိုအဲ့လိုမျိုးဆန့်ကျင်ဘက်ဟိုစိတ်ဝင်စားတဲ့စိတ်မျိုးဝင်တဲ့လူမျိုးဆိုရင်အစောကြီးကဒီလိုမျိုး friend zone ထဲမှာမထားဘူးဒါလို့ဘောကံပဲလို့ဘောကံပဲဆိုလို့ဘောကံပဲလို့ပဲစမ်းစမ်းနေအဲ့လိုမျိုးကနေရင်းနှီးလိုက်ပြီးတော့ကြိုက်သွားမှာပို့ပိုးဆိုးသွားပို့ဝေးသွားတယ်တော်ဆိုအဲ့လိုခိုင်းတွေ့တွေ့လေးလေးအဲ့လိုမျိုးမြင်နေတယ်သူဆိုရင်ရောက်လာတယ်အမဟိုအာဒါ behind the scene ကဟာရယ်နော်ဟဲ့အမငါ့ကိုပါလိချရောပို့မှုအဲ့ဒါဒါမေယိုတီဝါတက်မလား contouring အမ်မေမိတ်ကတ်တွေပါအဲ့ဟောတက်မလား contour လုပ်ပေးပါဆိုပြီးသူကပြောတယ်ဒါပေမဲ့လာကိုကအလိုက်တတိနဲ့ဆွဲခေါ်ပါတယ်သူကတခါကျကိုပြင်လာပြီးအောင်ထိုင်ဆောင်နေရဲ့အဲပြီးသူကဒီဒီအဲ့လိုမျိုးဘယ်နာဟာဘယ်လိုပင်သူပြန်ကိုကမရအောင်အုံတိုင်းအုံပိုင်းအဲ့တော့ကိုလိုအဲ့လိုမိန်ကလေးညိုနေဟာအဲမပြေဘူးတွေးတော့မတွေးကြည့်ဘူးဟာငါချက်သိနေထိုင်တိုင်းဟုတ်တယ်ငါကောင်လုံးချုပ်ပြီးတော့တခါတည်းသွားထည့်ထိုင်တော့မှာပဲပန်နယ်ကိစ္စကြီးဂိမ်းကိစ္စကြီးပဲထိုင်ပြောပြောနေလိမ့်မယ်ဘာမှစဖြစ်လာမှာမဟုတ်ဘူးနော်အဲ့လိုရှစ်တဲ့တွေလည်းရှိတယ်ရှစ်တဲ့တွေတော့များရှိခဲ့ဦးလေဟုတ်တယ် relationship တခုအနေနဲ့ဒါပေမဲ့လည်းသူတို့ရဲ့ဒါရှစ်မြာကိုရီးယားအဲ့ဒါကြီးထိုင်နေကြည့်ရဲ့ကြည့်နေကြရရှိရအဲ့လိုတက်မလားရပ်ကြောင်လေးနဲ့မင်းကလေးဆိုပြောလို့ကြည်နူးရဲ့စိတ်ဘာမျိုးတခါမှရောင်လို့တော့မဖြစ်ဘူးအဓိကအဲ့လိုအတွဲညီွားတော့အဲ့လိုတွဲပြစ်မယ်လို့ထင်နေကြလားတော့မသိအဲ့လိုအာ maybe you are like below FA ဖြစ်နေလား तू ကလောင်းက FA လောင်းက FA တော့เนาะ3လရှိပြီအာနေအဲ့နည်းများပါပြီငါ့ကိုလောင်းမပြောဘူးပြင်ရှင်းလိုက်တော့ပြင်ရှင်းလိုက်တော့အဲ့ဒါကြောင့်အိုးตุเตนน่ะတွေ့တယ်ဒါပေမဲ့အမားထုံးစံတိုင်းပေါ့ကို့ပေါ်လာကိုအရန်အထင်ကြီးရလေကြပြားကြီးပဲနေမှာပေါ့ဆိုပြောဟိုတိမလားကမလေးကဒီလိုမျိုးလေးလှုပ်ပြီးတော့သူ့ကိုဓာတ်ပုံရိုက်ပေးထားဒီဘက်ကနေပြီးရိုက်ပေးထားတဲ့ပုံလေးကမလေးလက်လေးပဲပေါ်တယ်သူကဟို official ထုတ်ပြရောကိုကအဲ့လောက်ကြီးကြောက်ကြောက်ရွေးနေမှာပေါ့ဘွာဘိုင်းချမ်းမှန်တဲ့သူလာပြီးတော့ခွက်ပြောင်းလေးရိုက်လည်းမသိဘူးငါအဲ့လိုအထင်ကြီးလိုက်တာသိလား fake normal fake เนาะအញ្ញာဖိတ်ခဲ့ရများရမလားအញ្ញာအထင်ကြီးအောင်လားနေရနေရပါဘာလို့ဒါပေမဲ့အခုလက်ဆင့်ပြပါအဲလက်ရှိဆင်ခဲ့ပဲအဘယ်လိုလဲနေရတော့အဘယ်လိုလဲအဲ available လားဆိုတော့အဲ့ဒါကြောင့်ဘလူးမသွားပြီးတော့ available လို့ကိုတိုက်နေဘလူးမသွားပြောလို့မရအောင်အဲ့ဒါကြောင့်အဲ့လိုတခုခုအញ្ញာဆွဲလန်းကြီးရတဲ့မှာပါတယ်လို့ပြောရမယ်အဲ့တခုဆိုတခုအဲ့လိုမျိုးကိုအပေါ်မကောင်းနေလေကိုကအဒီဟာမဒီဟာဒါမဲ့မဖြစ်နိုင်ဆိုတာသိရင်လည်းကိုကဒီတိုင်းမဲ့ဒီနေရာမှာပဲနေတယ်တခြားဟာကိုပြောင်းမျိုးစိတ်ဝင်စားလို့ကြိုက်ကြည့်လို့မရတဲ့ထဲမှာပါတယ်အရာဝတ္ထုတွေရောပါရောညာရောဒီဒီကိုတုံးနေကြဒီတသိမ်းမှမရဘူးဆိုရင်ကြားရမတုံးလို့ထိုင်နေရဒါမျိုးတွေပါတုံးကမရှိမဖြစ်ဆိုမှအဲ့လိုမျိုးမှပဲဝယ်တုံးလေအဲ့လိုမျိုးပဲရှိရဆိုတော့အခုနေရာတော့ပမ်းချီလာခုချိန်ဒီငါစံတော်ဝါဝသိကြပါ့အဲ့တော့နောက်ဆုံးဆုံးဖြတ်လိုက်တာအေးကံပိုင်အိမ်တော်ပြုတ်ကံပိုင်လဲအချိန်တိုင်းဘာမှရှောင်လွယ်လို့မရဘူးသူကသူအကုန်လုံးဝုန်းတိုင်းနဲ့မထင်တာပဲနဲ့အိမ်တော်ကြောက်ရတဲ့လူတွေလည်းရှိရပါမကြပါပဲနဲ့အဲ့တော့
လောလောဆယ်တရားကိုကံမပါဘူးလို့ပဲယူဆလိုက်ပြီးတော့စိတ်ချမ်းသာပဲကိုယ့်အတွက်ပဲကိုယ်အလုပ်လုပ်လိုက်တယ်